တရားဆွဲတဲ့လူကလွယ်လွယ်ဆွဲလိုက်ပြီမင်းတရားဆွဲခံရတဲ့ပုဂ္ဂိုလ်ကဥမာမာရင်သွားတဲ့အတွက်အမကမရဘူးအကျဉ်းချက်ထဲမှာကြိုတင်ပြစ်ဒဏ်ခံရသူဖြစ်ပါတယ်ကြည်တော်စုသစ္စာတရားစာနဲ့ပတ်သက်လို့တမတော်ကဆက်သွယ်ရေးပုံမှာ66ဂါကြီးနဲ့တရားဆွဲဆိုခံထားရတဲ့ The Voice Editor ချုပ်ဦးကျော်မင်းဆွေနဲ့ British ကိုကိုမောင်တို့ကိုဗဟန်တရားရုံးကဇွန်လ23ရက်နေ့မှာဆင့်ခေါ်စာပေးပို့ခဲ့ပါတယ်ဆင့်ခေါ်စာပေးပို့မှုနဲ့ပတ်သက်ပြီးတောင်ဝန်ခံ Editor ကိုကျော်ဆမ်းမင်းနဲ့အတူတရားဥပဒေအကြံပေးဦးခင်မောင်မြင့်နဲ့တရားလွတ်တော်ရှေ့နေဦးမျိုးသိန်းတို့ကဇွန်လ25ရက်နေ့မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်ဥပဒေအကြံပေးဦးခင်မောင်မြင့်ကအက်ဒီတာချုပ်ဦးကျော်မင်းစွေကိုသတင်းမီဒီယာဥပဒေအရသာတရားဆွဲဆိုတင်ပြီးဆက်သွယ်ရေးဥပဒေနဲ့တရားဆွဲဆိုတာဟာမှားယွင်းနေတာဖြစ်တယ်လို့တရားရုံးရဲ့စင့်ခေါ်မှုကြောင့်ဂျီတီချကိုကိုမောင်အနေနဲ့တရားရင်ဆိုင်ရနိုင်တဲ့အကြောင်းကိုရှင်းပြခဲ့ပါတယ်ကျော်မင်းစွေဒီသူ့ရဲ့ကိုပိုင် Facebook account တစ်ခုကနေမှ post တစ်ခုတင်လိုက်တာလည်းမဟုတ်ဘူးအခြားသူရဲ့တင်ထားတဲ့ပုံမှာ status ထပ်တင်တာမဟုတ်တယ်လို့အခြားသူတင်ထားတဲ့ post ပေါ်မှာကမဝင်ပေးတာလည်းမဟုတ်ဘူးဒါကြောင့်66ကကြီးရတရားဆွဲဆိုလို့မရပါဘူးဥပဒေနဲ့အညီဖွဲ့စည်းတည်ထောင်ထားတဲ့ The Voice Daily သတင်းစာရဲ့စာမျက်နှာ26မှာပုံနှိပ်ဖော်ပြဖို့ခွင့်ပြုပေးခဲ့တာတစ်ချက်ဥပဒေနဲ့အညီတည်ထောင်ထားတဲ့ The Voice Internet Online Media ပေါ်မှာဒီဆောင်မကိုလွှင့်တင်ပေးဖို့အတွက်အိတ်တာချုပ်တဦးအနေနဲ့ခွင့်ပြုပေးခဲ့ဒီခွင့်ပြုပေးခဲ့ခြင်းဖြစ်ပါဖြစ်စဉ်ကိုသုံးသပ်လိုက်တဲ့အခါမှာဒါသည်ဆက်သွယ်ဥပဒေပုံမှန်66ဂါကြီးနဲ့လုံးလုံးသက်ဆိုင်ရင်းမရှိဘဲနဲ့သတင်းမီဒီယာကောင်စီဥပဒေပုံမှန် 25 ခါခွေရတာလည်းအရေးယူရမယ်ဥပဒေဖြစ်ပါလေဥပဒေပြုအဖွဲ့အစည်းတွေဒီဥပဒေပြုအဖွဲ့အစည်းတွေကဥပဒေပြုပြီးတဲ့နောက်ဒီဥပဒေအာဏိသင်ရှိမရှိဆောင်ရွက်ထင်ကြောင်းမှုအားနည်းတဲ့အတွက်သတင်းမီဒီယာကောင်စီဥပဒေဟာတရားစွဲအဖွဲ့အစည်းတီတောင်မှပဲရဲလို့ဥပဒေရုံးတီတောင်မှပဲသတင်းမီဒီယာကောင်စီဥပဒေကိုနှက်နှက်ဆက်ဆက်ကြွံ့ကြွံ့ကျင်ပိုင်ပိုင်နိုင်နိုင်မသိရှိကြတဲ့အတွက်ဖြစ်ပါတယ်ဒါကြောင့် Facebook အကောင့်မှာ Facebook ကနေပြီးဖြစ်ပေါ်လာတဲ့မှုခင်းအားလုံးဒီ66ကကြီးပဲလို့လွယ်လွယ်ဆွဲလိုက်တာဖြစ်ပါတယ်ဒါဟာသတင်းမီဒီယာကောင်စီနဲ့ပြည်ချာရေးဝန်ကြီးဌာနမှာလုံးဝအပြည့်အဝတောင်းချနေတယ်လို့ကျွန်တော်တွေ့ရှိပါတယ်။ဘာကြောင့်လဲဆိုရင်ဒီသတင်းမီဒီယာကောင်စီဥပဒေပုံမှန်7နှစ်မှာအတိအကျပြဋ္ဌာန်းထားတာကတော့သတင်းမီဒီယာကောင်စီဒီစာနယ်ဇင်းသမားများနဲ့ဆက်လျင်း၍ဤဥပဒေပါပြဋ္ဌာန်းချက်များနဲ့အညီလွတ်လပ်စွာဆောင်ရွက်နိုင်သည့်တစ်ခုတည်းသောအဖွဲ့အစည်းဖြစ်သည်လို့အတိအကျပြဋ္ဌာန်းတာပြီးဖြစ်ပါတယ်တမတော်ကနေမှသတင်းဆက်သွယ်မှုတွေပုံမှန်66ဂါကြီးနဲ့ရေးယူပေးပါလို့တိတိကျကျအမိတက်တိုင်ကြားထားတာမဟုတ်ဘဲနဲ့ဆက်သွယ်မှုတွေပုံမှန်66ဂါကြီးအရာအမှုဆွဲဆိုတင်ပြခဲ့တဲ့အပေါ်မှာဘသူမှတာဝန်ရှိတယ်လို့ပြောရင်တော့တိဘာမျိုးနဲ့ရတပ်ဖွဲ့စခန်းမှာတာဝန်ရှိပါတယ်နှစ်ဘာမျိုးနဲ့ဥပဒေအရာရှိမှာတာဝန်ရှိပါတယ်တိတိကျကိုကိုမောင်လွတ်သွားလို့အဲ့ဒါကိုမကြည်နဲ့လို့တရားဆွဲတာတော့မဟုတ်ပါဘူးစဆွဲကလေးကပုံမှန်တစ်ခုကလွတ်သွားရင်နောက်ပုံမှန်တစ်ခုချီမမြဲလက်မြဲတစ်ခုခုနဲ့တော့ညှိပါစေဆိုတဲ့စေတနာနဲ့သုံးခုကိုတပြိုင်တည်းဆွဲထားခဲ့ခြင်းဖြစ်ပါတယ်ရဲကအကြောင်းကြားတာနောက်ကျနေခဲ့ခြင်းပဲဖြစ်ပါတယ်တရားလိုဖြစ်တဲ့ရန်ကုန်တိုင်းစစ်ဌာနချုပ်ဒုဗိုလ်မူကြီးလင်းထွန်းကမေလ18ရက်နေ့မှာပုံမှန်66ဂါကြီးနဲ့တိုင်ကြားခဲ့တာဖြစ်ပေမဲ့ယုံနယ်တရားရုံးကအခုမှသာဆင့်ခေါ်စာပေးပို့ခဲ့တာဖြစ်ပါတယ်။တာဝန်ခံအက်ဒီတာကိုကျော်ဆမ်းမင်းကလည်းတရားဆွဲဆိုခံရမှုနဲ့ပတ်သက်ပြီးပြန်ကြားရေးဝန်ကြီးနဲ့တွေ့ဆုံပြီးဖြစ်သလိုဗဟန်တရားရုံးမှသတင်းရယူခွင့်နဲ့ပတ်သက်ပြီးလည်းပြောပြခဲ့ပါသေးတယ်။ကျွန်တော်တို့ကမီဒီယာတစ်ခုရဲ့စာမျက်နှာမှာဖော်ပြခြင်းဖြစ်တဲ့အတွက်ဒါဒီမီဒီယာဥပဒေနဲ့သာသက်ဆိုင်ပါတယ်လို့ကျွန်တော်တို့ဝန်ကြီးကိုကျွန်တော်တို့ရှင်းပြခဲ့ပါတယ်။ဟိုသတင်းတော့တွေဝန်ဝန်မပေးတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီတရားရုံးနဲ့မှာကဘလို့ဖြေလဲဆိုတော့သတင်းမီဒီယာကောင်စီနဲ့ညှိနှိုင်းပြီးတော့ဝန်မပေးတာပါလို့ဖြေတယ်ဟုတ်တယ်နော်ဆရာဟုတ်ကဲ့အဲ့လိုဖြေတဲ့ကိစ္စကသတင်းမီဒီယာကောင်စီကသူတို့လုံးလုံးမသိပါဘူးလို့ပြောပါတယ်အဲ့တော့လာမယ့်ဘက်မှာလားလို့ကိစ္စကိုထပ်မဖြစ်ဖို့ဆိုလို့ရှိရင်သတင်းမီဒီယာကောင်စီကတာဝန်ရှိသူတယောက်ကကိုယ်စားလှယ်တယောက်မီဒီယာကောင်စီရဲ့ကိုယ်စားလှယ်နဲ့ဒီတရားရုံးမှာလာနေပြီးဟိုလိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါလေးလည်းမီဒီယာကောင်စီနဲ့တွေ့ပြီးညှိနှိုင်းမှုရှိပါတယ်